ကြည်တပတ်မှာတော့ Facebook လူမှုကွန်ရက်မှာမကူကူလို့လူသိများတဲ့ကြောင်လေးတွေရဲ့ကတင်ရှင်နဲ့တွေ့ဆုံဖြစ်ပါတယ်။သူမရဲ့အမိရင်းကတော့ဒေါ်အေးအေးမော်ပါ။ကြောင်လေးတွေကိုဂေဟာဖွင့်ပြီးကတင်ဆောင်ရှောက်ဖြစ်လာပုံကိုလည်းသူမကအခုလိုပြောပြပါဗျ။ကြောင်ကရဖားဖြစ်ပေါ်လာတာကအမတို့ကတကိတ္တမှာနေတာဟုတ်။တကိတ္တမှာနေတော့မနေ့တိုင်းမနေ့တိုင်းအသားမိတွေကအဲဇီနတ်မအောင်လို့တရားရှိတောင်းလို့တခြားဖျားတွေပေါ့နော်အဲ့ဒီဘူးမနေ့တိုင်းမနေ့တိုင်းမှာအများကြီးကြောင်တွေခွေးတွေကိုအများနဲ့အစာသွားကြွေးရအမအဲ့လိုဖျားတွေပါမှာအဲ့တော့သွားကြွေးတိုင်းအတပ်ပုံတွေအများနဲ့အမရိုက်တယ်အမဖေဝါတင်မေးတယ်ကြောင်တွေတစ်ခါတည်းပုံလေးတွေအမအများနဲ့တင်ပြတဲ့ခါကျတော့အဲ့မှာအမအလှူရှင်ပေါ့ဒီမျိုးလူမအလှူရှင်ပေါ့ဂျပန်နိုင်ငံအဲ့အလှူရှင်နဲ့အမနဲ့တော်ရယ်အဲ့မှာဆက်မိတာအဲ့လိုပေါ့မက်ဆေ့ချ်မှာစကားကြီးပျော်ရင်းနေပေါ့နော်သူကလည်းငွေအားဆိုင်အမကလည်းလုံအားဆိုင်အမကလည်းငွေအားတွေပေါ့နော်သူအနှစ်ယောက်ပေါင်းပြီးတော့မမဒါလေးကိုတီရှပ်ဒါလေးကိုအမအဲ့လိုမျိုးအခက်ခဲတွေကအများကြီးအိုက်ကြတဲ့မှာမဟုတ်ရအောင်ဖွင့်လိုက်တာ။ကြောင်လေးကိုစကဲတဲ့နေရာတော့30ရက်8လ2015မှာအမောကတောင်းဖွင့်လိုက်တာ။မကူကူရဲ့အိမ်မှာလည်းကြောင်ခုနှစ်ကောင်မွေးထတာရှိပြီးပဝင်းကျင်ကဒုက္ခရောက်နေတဲ့ကြောင်လေးတွေကိုကြုံတလို့ကျွေးမွေးကယ်တင်ခဲ့တဲ့သူမဟာအခုဆိုကြောင်အကောင့်150ကျော်ကိုဂေဟာမှာကျွေးမွေးဆောင်လျှောက်ထားသူဖြစ်နေပါပြီ။သူမရဲ့မိသားစုဝင်တွေကလည်းသူမလိုပဲတရိတ်ဆန်လေးတွေအပေါ်မှာစင်နာတနာတတ်သူတွေဖြစ်ပါတယ်။အခုဆိုရင်အတူနေသမီးနှစ်ယောက်ကပါဂေဟာကိစ္စတွေကိုတက်ညီလက်ညီဝိုင်းဝန်းကူညီပေးကြပါတယ်ဒီမှာကျတော့အမကတော့အချိန်ပြည့်ပေါ့တရက်မှမအခုဒါဖွင့်တာ3လပြည့်တော့မှတရက်မှမမနာသေးဘူးအချိန်ပြည့်ပဲသူတို့ကျတော့အဲစနစ်တနင်္ဂနွေရုံးပိတ်တဲ့ရိတ်ရုံးပိတ်တဲ့ရက်တွေပေါ့နော်အဲသူတို့ကျအချိန်ပြည့်အမနဲ့ရှိတယ်သူတို့လည်းဝိုင်းလုပ်တာပေါ့အကုန်မိသားစုတက်ညီလက်ညီပေါ့နော်အဲ့လိုမျိုးပြီးတဲ့ခါကျလို့ရှိရင်စနစ်နေ့ကျလို့ရှိလို့ရှိရင်အဲ့လိုကြောင်လေးတို့ထွက်ပြီးတော့ဟိုကဲတာပေါ့ဖရားတွေဖရားတွေမှာပေါ့နော်အဲ့လိုကဲလိုက်ကဲတာလည်းရှိတယ်ဒုက္ခရောက်တဲ့ကြောင်လေးကိုအဲ့လိုကဲတာလည်းရှိတယ်နိစ္စရာပတ်ဝန်းကျင်ကရော Facebook စာမျက်နှာပေါ်ကပါဒုက္ခရောက်နေတဲ့ကြောင်လေးတွေကိုတွားရောက်ကဲတင်ပေးဖို့သူမကိုအကူအညီတွေလှမ်းတောင်းသူတွေရှိပါတယ်အခုဆိုမကူကူရှိနေပြီကြောင်လေးတွေအတွက်အားကိုးရရပြီလို့တော့ Facebook မှာပြောစမှတ်ပြုရလောက်အောင်သူမရဲ့ကြောင်ကေဟာသတင်းကမှွေးပြန့်နေပါပြီအမနဲ့တည်တဲ့မိတ်ဆွေတွေတဲ့မိတ်ဆွေတွေကအမောက်ဖုံးဆက်တယ်ပေါ့။အမေးဘယ်နေမှာတော့ကြောင်လေးတစ်ခွောက်နေတယ်ကယ်ပေးပါဦး။ဒါကြတော့ဖုံးနေပေါ့နော်။တချို့ကျတော့လည်းရှက်ပေါက်မှလာပြောတယ်။ဟာမကူကူရေပေါ့နော်။ဘယ်နေမှာဘလို့တစ်ခွောက်နေတယ်ဘလို့မိသားစုရေအဲ့လိုရှိတယ်။နောက်တစ်ခါကျတော့အဲ့လိုအိမ်မှာလာပြီးတော့ပြောတဲ့လူလည်းရှိတယ်။အဲ့လိုမျိုးပေါ့။အဲ့လိုမျိုးပေါ့။အဲ့လိုလူမျိုးထဲမှာအမကတစ်ခွောက်အရန်ရောက်နေတာလို့ရွေးပြီးတော့ကယ်ပလိုက်တာ။ကဲတင်မွေးမြူထားတဲ့ကြောင်ကလေးတွေအတွက်ပေးရတဲ့အချိန်နဲ့ကိစ္စဝိစ္စတွေကလည်းများပြားလှပါတယ်။မနေ့ဆိုလို့ရှိရင်အမ9နာရီတောင်အရာနိုးပြီ။ဘိုးရဲ့အဲ့မျက်နှာတက်သွားတိုက်လို့ရှိရင်အမဖျက်ကိစ္စလုပ်လိုက်တယ်။ဖျက်ကိစ္စလုပ်ပြီးပြီဆိုရနဲ့အားနဲ့ဟိုကလေးတွေကတမိကြိုက်နေပါပြီပေါ့။ကော်ပီရဲ့အရန်ကြိုက်တော့ကော်ပီပဲသူအကုန်လုပ်ထားပြီးသား။ဘာစားဖို့တပုံလုပ်ပြီးရလို့ပြီးလို့ဆိုရှင်အားစားတော့ပြီးရတဲ့အမကအိမ်မှာနေမကောင်းတဲ့ကြောင်လေးတွေရှိတယ်။အကွာအမနေ့ကျလို့ရှိရင်စီးပါတိုက်ပစီပါအကုန်လုပ်ပြီးလို့ရှိလို့ဆိုရှင်ငါဒီနေ့ငါရှမ်းကိုဘဲကြောင်ပြန်ခေါ်သွားရမလဲ။ကိုညတဲ့ကိုကကြိတ်ထားတာ။ဟောဒီကောင်တော့တက်တာနေပြီ။ဒီကောင်တော့မတက်တာသေးဘူး။အဲ့တက်တာပြီလို့ရှိရင်အမတခါရှင်းတော့တခါထည့်တာ။မင်းတို့ကြောင်ရှင်းအောင်ထည့်လို့ရှိရင်အဲ့ကြောင်ကိုကိုရောတခါလဲဒီကိုလာ။ရောက်တာနဲ့ရှမ်းဝဲရောက်ပြီဆိုတာနဲ့အခုအဲ့ကြောင်နေဒီမှာလူသမားဖွဲ့နေရှိတာဘူး။လူသမားမနေ့ပိုင်းညပိုင်းကောင်လေးတကောင်ရှိတယ်။မနေ့ပိုင်းကောင်မလေးတကောင်ရှိတယ်။သူကရောက်နေပြီ။ကောင်မလေးကတရှင်းတယ်အကုန်လုထားတယ်။ရှိကိစ္စတိတ်ခိတာအကုန်သူတို့လုံနေတယ်။ဟိုကောင်လေးကတော့ကြောင်လေးတို့အကုန်ကြောင်လေးတို့အကုန်သူကျွေးမယ်။သူလည်းကျွေးအမလည်းကျွေးပေါ့နော်။နှစ်ယောက်သူကျွေးပြီးသွားပြီ။ပြီးသွားပြီလို့ရှိလို့ရှိရင်အမကခုတ်ကိုသွားပြီ။ဟိုဘက်မှာနေမကောင်းတဲ့ကောင်လေးရှိတာကိုဟိုဘက်ရှန်လေးတော့အမဒီကနေလိုအပ်တာတွေပေါ့။ဆေးတွေ။ဩဘပြင်းချက်ပေါင်းရည်တွေဆေးတွေ။သူတက်ရမယ်ဆေးတွေ။ထဲအလင်းရမယ်ဆေးတွေ။အကုန်လုံးယူပြီးပြီးကျွေးရမယ်ဟာတွေပေါ့။အကုန်လုံးမှဟိုဘက်ရှောင်သွား။အဲ့ဆိုင်ဝင်ပြီးသွားနေအာကြာပြီ။အဲ့တော်တော်အကုန်တန်ရှင်းတွေပါအကုန်လုံးဆေးပါအကုန်တိုက်ပြီးတော့မှအမဒီကိုပြတ်တက်ပြီးတော့မှအဲ့ညီမလည်းအတူနေလေသာသမီးကိုကျွေးအဲနေလေသာသမီးကျွေးပြီးဆိုလို့ရှိရင်အာတခါကျခဏတစ်ဖြုတ်နားပြီးလို့ရှိရင်အဲ့ကလေးလေးတွေကိုနှုတ်တိုက်တယ်အဲ့ကလေးလေးတွေနှုတ်တိုက်ပြီးတော့တန်ရှင်းလုံမယ်နှုတ်တိုက်မယ်ငားနိုင်ဆိုသမီးကျွေးတဲ့ကိစ္စတန်ရှင်းကိစ္စပကံအကုန်ကုန်ပြီးသွားပြီငားနိုင်ဆိုရင်အချိန်နဲ့တပင်းကြီးလုံနေရတာငားနိုင်ခွဲဆိုရင်အမပြန်ပြီဒါတော့တခါကျတော့အလှူရှင်ဖုံးဆက်တယ်အခုထွက်လာနေပြီဆိုရှင်အဲ့ဒီဆိုအမိုးရှုံပြီဒါအပြင်ကြောင်လေးတွေအတွက်ဆွေးကူတာမှုစရိတ်တွေအစာအသောက်နေမှုထိုင်မှုအတွက်စီစဉ်ပေးရတာတွေအလုပ်သမားငှားရတာတွေကလည်းနည်းတဲ့စရိတ်တွေမဟုတ်ပါဘူး
เสียวงาลาลากะอมาวสิมาเสียวงาลาละพวยริกะโหพระไหตะเสียวงพวยบ่เนาะอมาวละตึบจอยนาละพวยสิเดมัมเมจิคินเยตุมาริบ่สุมนเลนอพวยตรพระไหตะเลตรุจารอตรุจารออมาวสิโหยินพลั่นลั่นมิโลเมเดอะละอะดิเยอมาเยบะนะกองสิเลบายอกะริผิดเนบะนะกองสิเลตีนโมบะนะกองสิเลตาจอแฟพโพบะนะกองสิเลตรลั่นเมเดအဲ့လိုမျိုးရှိအမပြောပြရတယ်ဘယ်နှကောင်ရှိတယ်ဘယ်နှကောင်ရှိတယ်ဘယ်နှကောင်ရှိတယ်ဆိုချင်အဲ့ဆိုရှိတ်ဆက်ပြီးတော့မှသူတို့ကလာပြီးတော့တလားတခါပေါ့နော်အဲ့လိုလာပြီးတော့တင်းမေးတယ်အထီးတင်းမေးတယ်အခုတော့မှတင်းမေးတယ်ကြော်လို့လှောင်နေမှထည့်ထားရတာဘာဖြစ်လဲသူတို့တွေကဟင်းစရာဘက်ကိုရောက်နေတာမသိရဘူးနော်အခုအဲ့သူတို့အဲ့ brighter ဆရာဝန်တွေကနေရောက်နေတဲ့ခါကျတော့ဒီမှာလက်တော်ကျမ်းမိုင်ကိုကြတော့အမတို့ကရန်ဝတ်ဆရာဝန်တိတ်ဆက်ဆရာဝန်ခေါ်ပြီးတော့ပြင်ရတယ်အဲ့ဒါကအင်္ဂါနေ့တိုင်းလက်ရှိမှာတော့Facebook လူမှုကွန်ရက်ရဲ့ကျေးဇူးနဲ့အလှူငွေတွေလည်းပုံမူရရှိလာပါပြီ။ဒါပေမဲ့တခါတရံတော့အိတ်ဆိုင်ရတာတွေတောင်ရှိတယ်လို့လည်းသူမကပြောပြပါဗျ။သူတို့ကတော့မေမေကြိုက်တာလို့လေ။မေမေလုံးနေရလို့ကြောင်းနေပေါ့နော်။အားလုံးသူတို့ခွင့်ပြုတယ်။လို့သူတို့ဘာပန့်ပိုးပြရမလဲ။သူတို့အားလုံးပေါ့နော်။ပတ်စံဆိုလည်းသူတို့လာရင်ပို့နေရပေါ့နော်။ဟိုအမားတော့လူတဲ့ခါကျလို့ရှိလို့ရှိနေယူသုံးတာပေါ့ပတ်စံ။အခုကျတော့ဟိုလောက်ကသာတော့ယူသုံးရတယ်။အခုတော့ပဲကျတော့မယူသုံးရတော့။အမားမှတ်မှတ်ရပေါ့နော်။ဒီတလကြောကြောနောက်ပိုင်းမှာโอ้อะกู3ละสิบีโอ3ละสัวตละใบมาไอ้ตละลงมาတော့อะมาตรุปะเสอกูอยู่ต้องอ่ะดิหน่ำมาเพ่ม่ยาดิหน่ำมาอยู่ไม่ต้องอ่ะโอ้เน่เดไอ้ซิวอจะတော့อะมาหลู่ล่ะจันทะหายาซ่าละตอกตาอะบายาอะกูดิทุกข์ตรุช่วยมวยได้อะกูลงจะတော့อะหลู่ชินดิหาเรนี่มาอะมาตั้วล่ะไอ้ไอ้หลูမျိုးตาติมิยาเลยไต่ตาเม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 ตั่วตรุต้มหมูถูจะอะเมียนปะสันมาเนาะไอ้หลูปั่นโบนี่แหละแต่ดิ2ละสิบีโอตรุปะสันไม่ต้มปิดดีอ่ะอะหลู่ชินเนี่ยอะยังมาล่ะอะจ๊ะကျောင်းရုံစိတ်ထားနဲ့တော့ဒီအလုပ်တွေကိုလုပ်လို့မရပါဘူး။ကျောင်းလေးတွေကိုကဲတင်ရမှာ၊သူမတွေ့ကြုံခဲ့ရတဲ့အတွေ့အကြုံတွေကိုနားထောင်ကြည့်ုံနဲ့တည်း၊သူမရဲ့နှလုံးသားအလှကိုလည်းမှန်းကြည့်လို့ရပါတယ်။ပမတ်ရတခုကြတော့အမားတို့ကအဲ့ဝင်းနေကိုသွားရင်နဲ့အဲ့ဖျားဘကူအသာသွားကျွေးရင်နဲ့အဲ့ရသမားတယောက်ကနေပြီးတော့ဒါပမတ်ရကိုကဲတာရောကဲတာလေးပေါ့နော်။အဲ့ရသမားတို့ကအရက်ဆိုင်ကိုသွားဦးတီသူကအရက်ဆိုင်ကိုသွားနေရ။အမားတို့ကတိတယ်လေဒါဘာအရက်ဆိုင်ရှာဘာအမားတို့ကတိုက်ခဲ့တော့မှတိတာပေါ့။အဲ့သူကအမဘေးတာပေါ့။အဲ့အာကျွန်တော်အမြဲတမ်းထမင်းကျွေးနေတဲ့ကြောင်အဘဲသွားဘဲဘာလို့ဖွက်လဲလို့အမအမြဲထမင်းကျွေးအမဒီကောင်ကအမကိုရမ်းရင်းနေတာလေအမတန်ကြတယ်ဒီကောင်ကပြေးလာတာပြီးတော့အရှင်သမားလေးတောင်တော့အမကမေးတာပေါ့အဲ့အဲ့ဒီကြောင်ဘဲသွားဘဲရွားဖို့လဲဆိုတော့နဲဟိုမားဘဲနေတာဘာလို့မလဲခပအရက်ဆိုင်တော့မသူပေးဆိုတော့အဲ့သူပေးပြီးလို့ကျွန်တော်ပြန်ဝင်မယ်ဆိုပြီးတော့အာသူ့အမ4,000ပေးလိုက်တာ4,000သူ့အမပြန်ဝင်လာတာအဲ့ကောင်အဲ့ဒါဖတ်မှတ်ရရပေါ့နော်အဲ့ကောင်တကောင်ရှိတယ်နောက်ခါကျတော့ဟိုတက်စားကန်ဒီပေါ့တက်စားတော့မှာသူ့ကိုခါတယ်ဟို၄ ngày ဝိုင်းရှုပ်ထားတာရှုပ်ထားပြီးတော့တခါတော့ตุ๊ตําเรือไต่จ๋าดินักงานนี่แหละว่านักงานนี่อนาญิဖြစ်နေဒီကောင်ပြေးလာတာတကုံပြေးလာတာပြေးလာတာไอ้ तू ไอ้ तू อ่ะအမကိုကြော်ပြီးတော့မှ तू อ่ะတခြားအမကိုပြေးွားတာဟိုဝန်တော်ဟိုအမဖန်တာဖန်လို့မပြီးไอ้အမတက်ကိုရောက်သွားတာ तू อ่ะလည်းအဆာလာကျွေးနေတာပဲအဲ့ तू อ่ะလည်းပိုက်ထားတာไอ้လို तू ไอ้အမရဲ့ညီမရဲ့လေးရဲ့ကဲပါဦးဒီကြောင်လဲဒါဝန်တော် तू အသေးဘာလဲ तू ဟိုတေကန်ဒီ तू လွတ်လာတယ်ဆိုတော့အဲ့ဒီကြောင်ရောက်လဲအမကဲထားတာပေါ့နော်နောက်တစ်ခါအဲ့ဒါတစ်ခါနောက်တစ်ခါကျတော့အမထမင်းကျွေးနေရှိမှာပေါ့ဟိုခွေးတကောင်ပြေးလာပြီတော့ကျွန်တော်ခေါအဲ့လိုမျက်စုကပ်ပလိုက်တာဟိုကြောင်မကြီးကိုမျက်စုကပ်ပလိုက်တာဟာသူ့ကိုရဲသွားတာပဲအဲ့ကြောင်မကြီးကိုအမကဲခဲ့တယ်ပေါ့ဒါအမတ်တရားတွေပေါ့နော်အဲ့လိုမျိုးအမကဲခဲ့တယ်ပေါ့ဒီကောင်လေးတွေကတော့သူမကိုယ်တိုင်ကဲတင်လာခဲ့တဲ့မှတ်မှတ်ရရကြောင်လေးတွေပါအရင်ကဒုက္ခကြီးစွာနေထိုင်ကြက်စားခဲ့ရပေမဲ့လေအခုဆိုရင်တော့ဒီကြောင်လေးတွေဟာနှွေးထွေးတဲ့မြစ်တာရင်ွယ်မှာငြိမ်းချမ်းစွာနားခိုနိုင်နေပါပြီအမတော့ပြောနေတော့ဝင်ညီမလေးတချို့ရအရင်ရက်ဆက်တယ်လေအခုအမတော့ဘာလို့ပူတိလာလဲဆိုတော့လေအဲ့ဖျားတွေမာလေတချို့တွေကကြောင်နေမွေးတယ်မလားမွေးပြီးတော့လေတားစီလည်းမထိုးတင်းလည်းမတင်းတကယ်ဆိုသူတို့ရဲ့မျိုးပွားမှုကိုထိရှုပ်ထားလို့ရှိရင်ဥမာဝင်ညီမလေးတားပွားမပွားတော့မပွားတဲ့ခါကျလို့ရှိရင်အိမ်မှာကြောင်မများအောင်ကြောင်မများလို့ရှိရင်ပြစ်စရာမလိုအခုတော့သူကမျိုးကိုမထိရှုပ်ခွဲနဲ့အိမ်မှာအဲ့လိုမျိုးတွေအပွားခံပြီးလို့မာလေဖျားတွေမှာသွားပြစ်တာတွေပါဆိုအရန်တနာဖို့ကောင်းတယ်လေအခွေးတွေကဆွဲဘာတွေကဆွဲလူတွေကအရက်ဆိုင်တွေရောင်းတချို့ရတက်ဖြက်အဲ့လိုစားတော့တဲ့ခါကျတော့အမကလူမျိုးပြောချင်တယ်ဟိုတိရစ္ဆာန်မိမိလည်းညီမလေးရဲ့သူတို့တွေလည်းဘယ်လိုပြောမလဲဆိုတော့အတေကြောင့်မကောင်းလို့ဒီဘက်မှာတိရစ္ဆာန်ဖြစ်တာလေသူတို့လည်းခန္ဓာငါးပါးဟာလာတနာဖို့ကောင်းတယ်လေမြက်ဆက်နဲ့ပေါ့ဟိုအဲ့လိုမျိုးမမြက်ဆက်အောင်မျိုးပွားလာတွေထိတ်ချုပ်ကြပေါ့ဟိုကိုထီးလက်ရောက်လည်းတိရစ္ဆာန်တွေမလုပ်သေးခြင်းဟိုမကလေအရန်တနာရတယ်အမကတနာတဲ့လူဆိုပို့ဆိုးတာပေါ့ညီမလေးကအဲ့လိုတနာရဲ့အဲ့လိုရက်တဲ့လူလည်းအမပြောချင်တာတော့ကိုရေးစာပေါ့နော်ကိုရစ်သားလေးဖိလို့ထားကြပါလို့အမတော့အဲ့လိုပြောချင်တော့အများကြီးလည်းမပြောချင်ပြောတဲ့တချို့ကလက်ခံတာမှမဟုတ်တာယူတချို့ကအဲ့လိုပြောချင်ဘာညာအဲ့လိုကိုပြောခါအများကြီးပေါ့နော်ဂျုံခဲ့ရတော့လေတိတ်တောင်ပြောချင်တော့ညီမလေးကအဲ့လိုကိုကဲနိုင်ကိုကဲလိုက်တနာအရင်တနာကိုကဲလိုက်တော့တယ်အဲ့လိုမျိုးဂျာဟာမိခင်တယောက်ရဲ့ပုံရိပ်တွေပါ
အမျိုးသမီးတို့ရဲ့ချီးမားတဲ့မြတ်တာကိုမိခင်မြတ်တာနဲ့ဖော်ကျူးလေးရှိပါတယ်။လူသားမိခင်ကနေလူသားရင်သွေးလေးတွေအပေါ်မှာထားရှိတဲ့မြတ်တာကိုလူသားတို့ရဲ့အကြီးမားဆုံးမြတ်တာအဖြစ်သတ်မှတ်ထားကြပါတယ်။အခုတွေ့ရတဲ့မြတ်တာတရားကတော့လူသားမိခင်ကနေအဟိတ်တရိစံရင်သွေးလေးတွေအပေါ်မှာထားရှိတဲ့အကျဉ်းနာမြတ်တာတွေပါ။အခုဆိုရင်မကူကူမှာသူမကိုယ်တိုင်ဝမ်းနဲ့လွင်မွေးထားရတဲ့သားသမီးတွေအပြင်နောက်ထပ်သားသမီးတွေအများကြီးလည်းရှိနေပါပြီ။ကျင်နာမှုစာနာမှုတွေအပြည့်နဲ့စွမ်းဆောင်ရည်ပြည့်ဝနေတဲ့အမျိုးသမီးတယောက်ကိုဒီအစီအစဉ်နဲ့ဂုဏ်ပြုရင်ကျမတို့အားလုံးနောက်ထပ်ဒီလိုစွမ်းဆောင်နိုင်သူတွေကိုလည်းကြိုဆိုလိုက်ကြရအောင်လားရှင်။